ကျွန်တော်ဒီဟာလေးရဖို့ကိုကျွန်တော်၈နှစ်လောက်အချိန်နေပုတ်တယ်ပေါ့နော်ကျွန်တော်ဘဝမှာ၈နှစ်လောက်ကိုကျွန်တော်အချိန်ဖြုန်းခဲ့မိသွားပါတယ်ဘာလဲဆိုတော့ဒါပေါ့နော်Bachelor of Science 2019ခုနှစ်ပညာသင်နှင်းရန်ကုန်ဝိသုဒတက္ကသိုလ်မှာဆောဒီလက်မှတ်ရဖို့ကိုကျွန်တော်၈နှစ်လောက်အချိန်ကြီးပုတ်ခဲ့ပါတယ်တခုရှိတာကတော့ဘောတော့နော်ဒီအဝေးတင်မှာပဲကျွန်တော်က၈နှစ်လောက်အချိန်ကုန်နေတာမဟုတ်ဘူးကျွန်တော်အရှိမက2010ကစပြီးတော့ကျွန်တော်ကွန်ပျူတာတက္ကသိုလ်တက်တယ်ကွန်ပျူတာတက္ကသိုလ်မှာကျွန်တော်4နှစ်ကြာတယ်ပြီးတော့တကုံရောက်တယ်တကုံတက္ကသိုလ်မှာလည်း4နှစ်ကြာတယ်2010 11 12 13 14 15 16 19ပေါ့နော်၈နှစ်ကျွန်တော်ကြာပါတယ်ကျွန်တော်အဲ့လက်မှတ်ရဖို့ကျွန်တော်စူးစမ်းရတာပေါ့နော်စူးစမ်းရတော့မခေါ်ပါဘူးဘယ်လိုပြောမလဲလုပ်ပေးရတာပေါ့နော်ဟိုကိုကဘယ်လိုပြောမလဲမသိရင်တာဝန်ဝတရားကြီးတစ်ခုလိုလိုအဲ့လိုမျိုးဂျူတီတစ်ခုလိုမျိုးတလားကိုကလုတ်ပေးခဲ့ရတာပေါ့ဒါပေမဲ့ကျွန်တော်တို့ကပြန်စဉ်းစားကြည့်လို့ရှိရင်တကယ်စောက်တိပဲကိုမရှိဘူးတကယ်တိပဲမရှိဘူးပြဿနာကဘာလဲဆိုတော့အင်ကမိဘရဲ့ပြဿနာပေါ့နော်ကျွန်တော်ဒဲပလိမ့်နေဗျာကျွန်တော် parents ရောကျွန်တော်ဒဲပလိမ့်နေဘာလို့ဖြစ်လဲဆိုတော့ကျွန်တော်ကွန်ပျူတာတက္ကသိုလ်တက်နေရင်တန်လန်းနေစကန်းရတော့မဖြစ်လိမ့်မယ်ကျွန်တော်ကွန်ပျူတာဆိုင်ဖွင့်ခြင်းနဲ့ကွန်ပျူတာ service နဲ့ပတ်သက်တဲ့ဟာအဲ့လိုမျိုး gadget တွေရောင်းနေဆိုင်ဖွင့်ခြင်းနဲ့အဲ့တော့ဘာပြောလဲဆိုတော့မင်းပွဲရမှာလို့ကြောင်းတက်ပွဲရမှာလို့လို့အဲ့လိုနဲ့ကျွန်တော်ထားလိုက်ပါပေါ့နော်ဟိုထားရလိုက်တယ်ဒါပေမဲ့ကျွန်တော်အပြင်မှာအလုပ်တွေခိုးခိုးပြီးလုပ်တယ်ခိုးခိုးပြီးလုပ်တယ်ဆိုတာကွန်ပျူတာ service တွေကျွန်တော် live လုပ်တယ်အိမ်တိုင်းရာရောက်ဝင်ဆောင်မှုအဲ့တုန်းကခစ်စားတာပေါ့နော်ကျွန်တော်ဖုန်းနံပါတ်တွေ live ပေးပါညာကွန်ပျူတာဟိုအဲ့တုန်းကအင်တာနက်ကဖေးတွေရှိရလေအင်တာနက်ကဖေးတွေမှာကျွန်တော်အိဆာကတ်လုပ်ထားတယ်အိဆာကတ်တွေလိုက်ပေးတယ်ကိုရောဆာဗစ်လုပ်လို့ရှိရင်ဒီလိုပြောပါအာမတော်ဒီဆာဗစ်လုပ်ရင်ဒီလိုပြောပါဖုန်းဆက်ပါဖုန်းဆက်လိုက်ကျွန်တော်ရောက်လာခဲ့မယ်ကြာကျွန်တော်ပစ္စည်းစုံနဲ့ရောက်လာပြီးတော့ဆာဗစ်လုပ်ပေးမယ်ဒီထဲမှာနေမယ်အဲ့လိုမျိုးအဲ့လောက်ထိကျွန်တော်ဆာဗစ်ပရိုမိုးရှင်းမားကတ်တင်းဆင်းပြီးတော့ကျွန်တော်အလုပ်တွေလုပ်တယ်ပေါ့နော်ပြီးတော့အဲ့ဒါနေပြီးတော့ကျွန်တော်တပ်ပုံ line back ကိုရောက်လာတယ်ဘာပြောလဲဆိုတော့မင်းကပါလဲဖះမှာတပ်ပုံရိုက်မလို့လားတဲ့ကောင်းနေဒါပေမဲ့ကျွန်တော်ခုချိန်တော့ဖះမှာတပ်ပုံမရိုက်ဘူးမရိုက်ရဘူးပေါ့နော်ရိုက်လို့ရိုက်ပါတယ်ဘာလို့လဲဆိုတော့ကောင်မလေးနဲ့သွားလို့ရှိရင်ကျွန်တော်ရိုက်ပေးရပါတယ်အဲ့လို client နဲ့သွားလို့ရှိရင်ကျွန်တော်ရိုက်ပေးရပါတယ်ပြီးလို့ရှိရင်အဲ့လိုမျိုးဖះမှာရိုက်ဆရာကိစ္စရှိရင်ကျွန်တော်ရိုက်ပေးရပါတယ်ဒါပေမဲ့ကျွန်တော်ဖះဘော်ကတပ်ပုံဆရာတော့မဖြစ်ခဲ့ပါဘူးသူတို့ပြောသလိုပေါ့နော်အဲ့တုန်းကလည်းကျွန်တော်ကိုပါပြောလဲဆိုတော့ကျွန်တော်ကွန်ဒိုအခန်းရှိတယ်အမမပြီးသေးဘူးဗျာမပြီးဘူးဟိုတည့်ရလားဟိုကွန်ထရိုက်တာနဲ့ဘာဖြစ်တယ်ညာဖြစ်တယ်နဲ့အဲ့လိုမျိုးဒက်လိုင်းကိုမမီအခန်းမအပ်နိုင်ဘာညာဆိုတော့ကျွန်တော်အမအလုပ်ကစလို့မရဘူးအဲ့တော့ကျွန်တော်ပြောလဲဆိုတော့လောလောဆယ်အခန်းမပြီးခင်မှာဈေးထုတ်ပေးပါနော်အရင်ကြီးထုတ်ပေးပေါ့ကျွန်တော်ဒီ wedding ကို one stop service လုပ်ရှင်နေဝယ်ဆောင်လည်းရမယ်အဲ့ဟိုစားမိတ်ကပ်လည်းရမယ်အကုန်ရကျွန်တော်စီမှာအကုန်ရ planning မှာကျွန်တော်တော့မယ်အဲ့လိုမျိုးကျွန်တော်မြင်တယ်ပေါ့နော်အဲ့ဒီခေတ်တော့ target တွေကျွန်တော်မြင်တယ် market ဘယ်လိုဖောက်မလဲဆိုတော့ကျွန်တော်သိတယ်ဒါပေမဲ့အဲ့တုန်းကလည်းကျွန်တော်ကိုဘာပြောလဲဆိုတော့ပွဲရအောင်လုပ်ကျွန်တော်ချိန်မိပြီးခံခဲ့ပါတယ်ချိန်မိပြီးခံတယ်ဒါပေမဲ့ကျွန်တော်အဲ့တကုံတက်နေတဲ့အချိန်မှာကွန်ပျူတာတက်ကသူနဲ့တကုံနဲ့အကူမှာကျွန်တော်တက်ပုံစရိုက်နေပြီကျွန်တော်ပတ်စံစဝင်နေပြီအဲ့ခေတ်တုန်းကကျွန်တော်ဘလို့ယူလဲဆိုတော့မင်္ဂလာဆောင်တပွဲဆိုလို့ရှိရင်တသိန်းခွဲဒါရိုက်ပေးမယ်တသိန်းခွဲပုံနေအကုန်ပေးမယ်တော့ပုံနေအကုန်ပေးပြန်မပေါ့ပုံ100အဲ့လိုမျိုးအကုန်မဲထားပါတော့နော်အဲ့လိုမျိုးပေးမယ်ပြီးလို့ရှိရင်ဘွဲရိုက်တယ်ဘွဲကိုအဲ့တုန်းကကျွန်တော်ဆဆချင်းရိုက်တော့ကျွန်တော်6000နဲ့ရိုက်တယ်6000နဲ့တက်ရိုက်တယ်တသိန်းနဲ့တက်ရိုက်တယ်တသိန်းခွဲနဲ့တက်ရိုက်တယ်နှစ်သိန်းနဲ့တက်ရိုက်တယ်အဲ့လိုမျိုးကျွန်တော်တဖြည်းဖြည်းနဲ့ဈေးတက်ပြီးတော့တက်ရိုက်တယ်ပေါ့နော်အဲ့မှာနေကျွန်တော်ပတ်စံတော်တော်ရရနေ
စောက်ပွဲရမရသေးဘူးပတ်စံတော်တော်ရတယ်ဒါပေမဲ့ဘယ်လိုပြောမလဲကျွန်တော်တို့တော့ကိစ္စတွေကကျွန်တော်စတူဒီယိုရှိမှလုပ်လို့ရမယ်ကိစ္စတွေရှိရယ်အဲ့ခေတုန်းကလည်းကျွန်တော်အခုလိုမျိုးဟိုကိုဘလင်းတို့စတူဒီယိုမစ်တို့စတူဒီယိုရေးတို့စတူဒီယိုဘလစ်တို့အဲ့လိုမျိုးငားရိုက်လို့ရတဲ့စတူဒီယိုတွေမရှိပါဘူးကိုပိုင်စတူဒီယိုရှိမှကိုပိုင်အင်တိုရိုက်လို့ရမှာဖြစ်ပါတယ်ရှိလို့ရှိပါလိမ့်မယ်ဒါပေမဲ့တဲ့လားအခုလောက်လွယ်ကူမနေဘူးဗျအခုကျတော့ trigger တခုတည်သွားတာနဲ့အကုန်ပေါက်လို့ရတယ်မီဒီယာအဲ့တုန်းကကျတော့အာတည်ရတာအာအလုပ်ကိစ္စရှိရယ်အကျွန်တော် studio မရှိရတော့ကြောင့်မလို့ကျွန်တော်ဘာလုံးမှမလုပ်ရဘူးတချို့တော့အလုပ်တွေကျွန်တော်လက်လွတ်လိုက်ရတယ်အများကြီးရှိရယ်အာအခု wedding ရဲ့ရှင်နေဒါပေမဲ့ pre wedding ကိုလည်းအကုန်လည်းရိုက်မယ်ဒါပေမဲ့ဝိဆုံတခါတဲ့အကိုစီစဉ်မေးကျွန်တော်လုပ်လို့မရဘူးအဲ့တော့သွားပြီးတော့လွတ်လိုက်ရဗျာအဲ့တော့နေတော့ကျွန်တော်ချက်အောင်လို့နေခဲ့ပါတယ်အခုတော့ကွန်တိုလည်းမရှိတော့ပါဘူးကျွန်တော်လည်းအိမ်ပေါ်မှာမရှိတော့ပါဘူးကျွန်တော်လည်းအပြင်ရောက်နေပါပြီအခုလည်းဒီလားဒီဟာနဲ့ပဲကျွန်တော်ထမင်းစားနေတယ်ကျွန်တော်အင်လာကပေးတယ်ကျွန်တော်ပေးပေးတယ်အင်တာနက်ဖို့ပါဖို့ညာဖို့အားတွေကောက်ပေးတယ်အဲ့လိုပဲရက်တည်နေတာဖြစ်ပါတယ်ဒီဟာကြီးကြောင့်ကျွန်တော်ရက်တည်နေတာမဟုတ်ပါဘူးဒီဟာနဲ့ကျွန်တော်ရက်တည်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်ထပ်ပလိန်ကျင်တာကဘာလဲဆိုတော့ကျွန်တော်ဘာလုပ်နေလဲသူတို့မသိဘူးနံပါတ်1အချက်ပေါ့နော်ကျွန်တော်ဘာလုပ်နေတယ်ကျွန်တော်ဘာစိတ်ဝင်စားတယ်ကျွန်တော်ဘာဖြစ်ချင်တယ်ဆိုတာသူတို့မသိဘူးသူတို့သိတာကဥပမာကျွန်တော်အလုပ်လုပ်ဖို့အတွက်ဒီလက်မှတ်တစ်ခုလိုမယ်လို့ပဲသူတို့သိတယ်ဒါပေမဲ့ကျွန်တော်လုပ်နေတဲ့အလုပ်ကလက်မမလို့တဲ့အလုပ်ဒီရလို့တဲ့အလုပ်ဒါလို့တဲ့အလုပ်ဒါလို့တဲ့အလုပ်အဲ့ဒါလေသူတို့မသိဘူးသူသာဘာလို့နေလဲသူတို့မသိဘူးအဲ့တော့ပေးမလို့ကိုယ့်ကိုလောက်ရတယ်အဲ့လိုမျိုးပေါ့နော်နောက်ပြီးတော့ဘာဖြစ်လဲဆိုတော့ယုံကြည်မှုမရှိဘူးဖြစ်မှာမဟုတ်ဘူးဆိုတဲ့ဟာကြီးကအရင်ကြီးစလာတယ်ပေါ့နော်ဒီဟာကကျွန်တော်တယောက်တည်းမှမဟုတ်ဘူးမြန်မာနိုင်ငံမှာရှိတဲ့မိဘတွေရဲ့ပြဿနာဖြစ်ပါတယ်။ဟာမင်းလုံးလုံးပဲဖြစ်မှလည်းမဟုတ်ဘူး။သွားအောင်။အာ startup ကမြေပြီးတော့သွားပြီ။ startup ကိုမကောင်းတော့။တခုလို့ရှိတာကဒီနေရာမှာကိုမိဘကကိုကို support မလုပ်နိုင်ဘူးဆိုလို့ရှိရင်တော့အတင်းကြီးသွားပြီးတော့မတောင်းဆိုပါနဲ့။ကိုကကိုကြောင်းလို့ပါ။ဒါပေမဲ့ကျွန်တော်ဘယ်လိုပြောမလဲ။ကျွန်တော်ရဲ့ပြဿနာကပါလဲဆိုတော့ကျွန်တော်ငငယ်တုန်းကမိသားစုကပြဿနာမရှိဘူးဒါပေမဲ့ဆယ်တန်းအပီဖက်စီယာလောက်မှာနည်းနည်းလေးပြဿနာရှိတာလေပြီးတော့ဖက်စီယာ second year တက်ကြီးရတော့မှာတို့ပြဿနာဆောင်ရရှိတယ်ဘယ်လိုရှိရင်ကျွန်တော်ဘွေးရပြီးတဲ့အချိန်2018လောက်အထိတို့မှာပြဿနာတော်တော်ရှိတယ်လိန်လို့လည်းမရဘူးပြဿနာရှိတယ်ဆိုတော့တို့လိန်လို့မရဘူးတို့ပြဿနာရှိတယ်ဒါမဲ့ဥမာထားပါတော့ဗျာသူတို့မှသိန်းတရာရှိရဆိုလို့ရှင်ကျွန်တော်စီတို့တသိန်းမပေးဘူးတသိန်းပေးဖို့သူတို့လန့်သူတို့မှသိန်းတရာရှိရကျွန်တော်တို့တသိန်းပို့လောက်စပုတ်ပေးရဖို့သူတို့လန့်မယုံအဲ့ဒီပြဿနာရှိပါတယ်ကျွန်တော် blame နေဆိုတာကလည်းအဲ့ဒါကြောင့် blame နေဖြစ်ပါတယ်ဟိုကိုကစပုတ်လုံနိုင်ရဲ့သားနဲ့ကျွန်တော်ကိုစပုတ်မလုပ်ခဲ့ဘူးဒါမဲ့ကျွန်တော်နောင်နာမရပါဘူးကျွန်တော်အခုလေဆက်ပြပါတယ်ဆိုတော့ဒီကကျွန်တော်နဲ့ရှင်းပြီးတော့ပြောတာပေါ့နော်ကျွန်တော်ရဲ့ point of view ကျွန်တော်ရဲ့ perspective ကနေပြီးတော့ကျွန်တော်ပြောတာဖြစ်ပါတယ်တခြားသောကိစ္စတွေကတော့ဒီစောက်သုံးမကြတဲ့လက်မှတ်ကလိုပါလိမ့်မယ်ဘာဖြစ်ဆိုတချို့သောအများစုသောလုပ်ငန်းအများစုကဆိုင်ဆိုင်မဆိုင်ဆိုင်ဒီလက်မှတ်ကိုတောင်းပါတယ်အဲ့တော့ကျွန်တော်စိတ်မကောင်းပါဘူးစိတ်မကောင်းမှဆိုတာကဟိုဒီလက်မှတ်ရဖို့အတွက်တချို့တွေကရုံပန်းနေကြတယ်ဒီလက်မှတ်ကိုလိုချင်ကြတယ်အဲ့လိုမျိုးဘယ်လိုပြောမလဲနေရာတနေရာရဖို့အတွက်ကဆိုင်ဆိုင်မဆိုင်ဆိုင်ဒီလက်မှတ်ကိုတောင်းပါလေဥမာထားပါတော့ကိုကဆိုင်မှာအရာဝန်တန်းအဖြစ်လှုပ်ရှားတယ်ပွဲလက်မှတ်ပြမင်းရမင်းအရာဝန်တန်းနဲ့ကျွမ်းကျင်နဲ့သက်ဆိုင်နဲ့ဘွဲမကလို့ဟိုးစားမြန်မာစားနဲ့ရတာပဲဖြစ်ဖြစ်သင်ချာနဲ့ရတာပဲဖြစ်ဖြစ် something ပေါ့နော်ဆရာဝန်ဘွဲလည်းရတယ် MPPS နဲ့လည်းရတယ်တက်တဲ့ဘွဲ
ပွဲတစ်ခုခုတက်ကတော့တစ်ခုခုမှာပွဲတစ်ခုခုရပြီးဆိုတော့အဲ့ဒီ requirement နဲ့ကျွန်တော်တို့ကိုင်ပေါက်ပါတယ်အဲ့ဒါကတော့မြန်မာနိုင်ငံရဲ့ဖြစ်ဖြစ်စင်ပေါ့နော်အမ် okay ဒါပေါ်တော့ပွဲကအရင်မြင်နေထားတော့စေတန်းအောင်မှရှောက်ရန်လို့ပါတော့ပါပါတယ်ကိုကဒီပညာကိုဒီအလုံးနဲ့သက်ဆိုင်တဲ့ပညာကိုဘယ်တော့ပဲကျွမ်းကျင်ကျွမ်းကျင်လက်မှတ်မပြလို့ရှင်မရပါဘူးဒါမဲ့ကျွန်တော်ကတော့ဘယ်သူစီမှမအလုံးမလုပ်ဘူးကျွန်တော်ကိုကကိုဘယ်လိုပြောမလဲ freelance ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီလက်မှတ်တွေမလုပ်ဘူးဒီလက်မှတ်တွေမလုပ်ဘူးဒါပေမဲ့ကျွန်တော်ရှင်းနှစ်ဆိုတဲ့အချိန်ပို့ရပါတယ်ရှင်းနှစ်ဆိုတဲ့အချိန်တွင်မှာလဲကျွန်တော်ကိုဘာမှမဖြစ်လာပါဘူးအဲ့ဒါပါပဲတခုရှိတယ်ဗျာကျွန်တော်အဲ့လိုမျိုးဒီ၈နှစ်အဲ့ဒီ၈နှစ်အတွင်းမှာကျွန်တော်သာအလုပ်ခိုးမလုပ်ဘူးဆိုလို့ရှိရင်တော့ကျွန်တော်လည်းမတွေ့ရဘူးသူတို့ပြောသလိုမျိုးအာမင်းပွဲရပြီးတော့မှအလုပ်လုပ်ဆိုလို့ရှိရင်ကျွန်တော်အသက်ကတော်တော်ပတ်နေပါပြီအခုတော့ကျွန်တော်30ပေါ့နော်အာ30ပဲပြောပါမယ်မပြောရဘူးဗျာဒီလက်မှတ်ကလိုလဲလိုလဲမလိုလဲမလိုဘူးဒါမဲ့ကျွန်တော်ပြောချင်တာကကျွန်တော်တော်တော်ကြီးအချိန်ပို့ရပါတယ်ဆိုတော့ဒီလက်မှတ်စာပေါ့နော်တချို့တွေလာမေးကြတာပေါ့။ဘာလုပ်ရမလဲ။အဲကိုဘာတက်ရမလဲ။ဘာညာမေးကြတယ်။ဘာသာရဲတခုကိုတတ်ထားပါ။ English ပြောနိုင်အောင်လုပ်ပါ။ English ကအာဘယ်လိုပြောမလဲ။အဲအရင်ပြဟို Sherlock Holmes နဲ့ကလိုမျိုးဟို British accent British English နဲ့အဲ့လိုမျိုးမပြောနိုင်ရင်တော့မှကျွန်တော်တို့အာထားတော့ထားလာပြောနိုင်အောင်လုပ်ပါ။ YouTube ကပြောတဲ့ English video တွေကိုနားလေယုံလောက်အင်္ဂလိပ်စာတက်လို့ရှိရင်โอเคပါပြီတခြား language တွေပို့တက်လို့ရှိရင်ပို့ကောင်းတော့ဗောနော်အဓိကကတော့အင်္ဂလိပ်စာပဲအင်္ဂလိပ်စာတက်လို့ရှိရင်နေရာတိုင်းမှာသူများအထက်နားတပြားပို့သားပါလေဆိုတော့တခြားဒီလက်မှတ်ကြီးနဲ့အချိန်ကုန်နေမဲ့စာအခုချိန်ကတော့ဒီလိုမျိုးရကြင်မှရအောင်ဗောနော်အဲ့တော့အဲ့လိုမျိုးအချိန်ကုန်နေမဲ့စာ language တစ်ခုခုကိုတက်ပါပြီးတော့အတမူဝန်းကျောင်းပညာဗောနော်တမူဝန်းကျောင်းဆိုတာကျွန်တော်ဆိုလို့ရှိရင်တမူဝန်းကျောင်းပညာကဒီရဖြစ်ပါတယ်ဒါကိုကျွန်တော်ကျွမ်းကျင်ကျင်ကင်တက်တယ်။ဒါဒီ ARI နောက်ွယ်မှာဘာကြီးလုပ်တယ်ဆိုတာသိရင်ဆိုတော့အဲ့လိုမျိုးကိုနဲ့ကြိုက်မယ်ပေါ့နော်။ကိုဝါသနာပါတဲ့တမူဝဲကြောင်ပညာတစ်ခုခုကိုတင်မှာလိုပဲပြောချင်ပါတယ်။ကျွန်တော်လိုအချိန်မကုန်ပါနဲ့။အချိန်ကုန်လို့ရှိရင်လည်းအာဘယ်လိုပြောမလဲ။ကျွန်တော်လိုအလုပ်ခိုးလို့ပေါ့ဗျာသလား။ဟိုလောင်းရိပ်မပြီးစင်းနဲ့။ကျွန်တော်ဆိုရင်၈နှစ်လောက်လောင်းရိပ်ပြီးသွားပါတယ်။ဒါပေမဲ့ကျွန်တော်လောက်ခိုးလို့လည်းတော့ကြောင့်မလို့ကျွန်တော် experience က HR ထဲမှာကျွန်တော်အများကြီးရပါတယ်အများကြီးရပါတော့အများကြီးကောင်းပါတယ်ဆိုတော့ experience ကရည်ကြီးပါတယ်လက်မှတ်ကရည်မကြီးပါဘူးဆိုတော့ဒါကတော့ဒီနေ့ vlog ပါကျွန်တော်ဒီနေ့ကတော့အပြင်မထွက်ပြေဘူးအိမ်မှာပဲရှိနေတော့ကြောင့်မလို့ကျွန်တော် vlog ထိုင်ရလိုက်တာဖြစ်ပါတယ်ဆိုတော့နောက်ရှင် vlog ကြရလို့ရှင်ကျွန်တော်တွေထပ်တွေ့ကြပါမယ် bye bye ပါအားပါပဲကျွန်တော်လိုအချိန်မကုန်ပါနဲ့